ရှမ်းပြည်တောင်ပိုင်းတောင်ကြီးမြို့အဝင်စစ်စေးရေးဂိတ်တွေမှာရှမ်းပြည်မြောက်ပိုင်းကနေတင်းရှောင်လာကြတဲ့စစ်ပေးရှောင်ဂါရီကိုစစ်ကောင်စီလက်အောက်ခံတပ်ဖွဲ့တွေကဒဇီးကိုငွေကျပ်2သိန်းကောက်ခံနေတယ်လို့ကိုတိုင်ကြုံတွေ့ခဲ့ရသူတွေကပြောပါတယ်တဆင်းနစခုစစ်စင်ရေးဒုတိယပိုင်းကာလအတွင်းဇွန်လလဒုတိယပတ်ကစတင်ပြီးတင်းရှောင်လာကြတဲ့စစ်ပေးရှောင်ဘီတူတွေရဲ့ဂါရီကိုစစ်ကောင်စီတပ်နဲ့တို့ရဲ့လက်အောက်ခံရဲတပ်ဖွဲ့ဝင်တွေနဲ့ဘူစော့တီတွေကကောက်ခံနေတာဖြစ်ပါတယ်။တောင်ကြီးမြို့ဝင်လေးမိုင်စစ်စေးရေးဂိတ်ဖျားဖြူရက်ွက်အနီးကကနတ်ရွေးစစ်စေးရေးဂိတ်ပုံမူဂိတ်တွေမှာငွေတောင်းခံနေပြီးမီတာစုလိုက်နှစ်စုသုံးစုပေါင်းလာကြတဲ့တူတွေကတစုချင်းပြက်မြက်ပမာဏသတ်မှတ်ပြီးပေးဆောင်နေကြရတယ်လို့ဆိုပါရယ်အရင်ကစစ်စေးဂိတ်မရှိတဲ့တောင်ကြီးမြို့အဝယ်လမ်းတွေကိုဖွင့်ပေးထားပေမဲ့လက်ရှိမှာအဲ့ဒီလမ်းတွေကိုစစ်ကောင်စီတပ်ကပိတ်ဆို့ထားပြီးကြက်နှစ်သိန်းမပေးဆောင်နိုင်သူတွေကတခြားမြို့တွေဘက်ကနေထွက်ခွာသွားကြရတယ်လို့ပြောပါရယ်ဒါအပြင် 4W အမျိုးအစား၄ခန်းပါတဲ့ကားမြင့်တွေကိုစစ်ကောင်စီတပ်တွေကချောဆွဲပြီးရှေ့တန်းကိုပို့ဆောင်နေကြတာကြောင့်အဲ့ဒီကားတွေနဲ့တောင်ကြီးမြို့ကိုမလာကြဖို့စစ်ပေးရှောင်တွေကတတိပေးထားပါဗျ